လာပါလူမျိုးချင်းဒေသနာကနေပြန်လဲကျေဆိုပါတယ်ဒီနေ့မှာကျွန်တော်တို့အတူတကွစစ်ချင်းကိုအယူမဲ့နှုတ်ကပတော်ရဲ့ခေါင်းစဉ်ကတခင်တူကိုအစင်မခံနဲ့ဆိုတဲ့ခေါင်းစဉ်နဲ့အတူတကွစစ်ချင်းကိုအယူမှာဖြစ်ပါတယ်နှုတ်ကပတော်တစ်ပတ်အဖြစ်မဿဲအခန်းကြီး6အခန်းငယ်24မှာအဘယ်သူမျှတခင်တူအစင်ကိုမခံနိုင်တခင်တူကိုမိုး၍တူကိုချစ်မိတခေတူကိုမိခို၍တူကိုမခံမညာပြုမိသေတို့သည်ဘုရားတခေအစဉ်ကို၎င်းလောကီစည်းစိမ်အစဉ်ကို၎င်းမခံနိုင်ကြအာမင်ဒီမှာကျွန်တော်ဗာမြင်ရလဲဆိုတော့တခေနှုတ်ရဲ့အစဉ်ကိုကျွန်တော်ခံလို့မရဘူးဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဘွားတက်တာမှာဘုရားတခေကိုလည်းကျွန်တော်တို့ချစ်တယ်သို့တော့ကျွန်တော်တို့တက်တာမှာလည်းမကောင်းသောဒုစရိုက်ကိုလည်းကျွန်တော်တို့ကမစွတ်လို့နိုင်ဘူးဆိုတော့အဲ့ဒါကဘာလဲဆိုတော့တခေနှစ်ဦးကိုကျွန်တော်တို့ကအစေခံကြည့်တာနဲ့အတူတူပဲဖြစ်တယ်။သို့တော့ဘုရားတခေကကျွန်တော်တို့ဘာပြောလဲဆိုဘုရားတခေကကျွန်တော်တို့ကိုပြတ်ပြတ်သားသားမပြောတယ်။တခေတူဦးကိုတေကချစ်မယ်ဆိုရင်တကူကိုတေကမခံမရပြုရမှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်လူငယ်တွေကိုကျွန်တော်အားပေးကြည့်တယ်။တေရဲ့ဘဝအသက်တာထဲမှာတေဘုရားတခေကိုတကယ်ပဲစိတ်နှလုံးအကျွေးမဲ့တေကချစ်တယ်ဆိုရင်လောကအရာကိုတေမချစ်ပါနဲ့လို့ကျွန်တော်အားပေးချင်တယ်တကယ်မှတေကဘုရားတခေကိုတေစင်နှလုံးအသားအကျွေးမဲ့တဲ့တေကကိုးကွယ်မယ်ဆိုရင်လောကအရာတွေသွားပြီးတော့မကိုးကွယ်ပါနဲ့လို့ကျွန်တော်အားပေးချင်တယ်ဘာကြောင့်လဲဆိုတော့ဘယ်တော့မှကျွန်တော်တို့အသက်တာမှာတခင်နေဦးကိုကျွန်တော်တို့ကအစင်ခံလို့မရဘူးတူကိုပဲကျွန်တော်တို့ခံရမှာဖြစ်တယ်ဥပမာတေရဲ့အသက်တာထဲမှာဘုရားတခေကိုအစင်ခံမလားလောကကိုတေအစင်ခံမလားအဲ့ဒါကတေရဲ့ရွေးချယ်ရမှာဖြစ်တယ်တေကတကယ်များလောကကိုအစေခံရင်တော့တေကဘုရားကိုအစေခံလို့မရဘူးသို့တော့တေကလောကကိုကြောခိုင်းမယ်ဆိုရင်လောကကိုအစေမခံဘူးဆိုရင်ဘုရားတခေကိုအစေခံလို့ရတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ညီကိုမန္တမတဲ့သခင်တို့ဦးရဲ့လောက်ရတဲ့သခင်တို့ဦးရဲ့အစေကိုမခံပါနဲ့ဘုရားတခေကိုပဲအစေခံပါဘုရားတခေကိုပဲငါကိုးကွယ်မယ်ဘုရားတခေကိုပဲအဆုံးတိုင်အောင်ငါတည်ခြင်းမှာငါတစ္ဆာရှိစွာနဲ့ကိုးကွယ်မယ်လို့သိဆုံးဖြတ်မယ်လို့ကျွန်တော်အားပေးကြည့်တယ်။တခါလေကျွန်တော်ဘွားတက်တာမှာဘာဖြစ်လဲဆိုတော့ဘုရားတခင်ကိုလည်းကျွန်တော်တို့ကချစ်တယ်ဖြစ်တယ်။သို့တော့တစ်ဖက်ပါလေဘုရားတခင်မချမ်းမနစ်တဲ့တော့ဒုစရိုက်တွေမတရားသောအရာကြီးရည်ယူချတဲ့အရာတွေကကျွန်တော်တို့ကဘယ်လိုပြောမလဲမစွတ်လွတ်နိုင်ဘူးဖြစ်တယ်။ဒါကြောင့်မို့ဘုရားတခင်ကကျွန်တော်တို့ပြောလဲဘာပြောလဲဆိုတော့တခင်တို့ကိုကျွန်တော်တို့ကအစေခံလို့မရဘူး။တူပဲကျွန်တော်တို့အစေခံလို့ရတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ညီကိုမန္တမတွေကိုကျွန်တော်အားပေးကြည့်တယ်။ဒီကနေ့စပြီးတည်ဆုံးဖြတ်ပါ။ဘုရားတခင်ကိုပဲငါအစေခံမယ်။ဘုရားတခင်ပေါ်ပါငါတစ္ဆာရှိမယ်။အဆုံးတိုင်အောင်ဘုရားတခင်ကိုငါအစေခံမယ်ဆိုတဲ့ဆုံးဖြတ်ချက်ချပါလို့ကိုအားပေးရင်အားလုံးကိုဘုရားရှိအထူးကောင်းချီးပေးပါစေ။